ကိုကျော်သက်ပြောတဲ့အထက်မှာပြည်တွင်းမှာဒီရွေးကောက်ပွဲကြောင့်နော်အုံကျွပေါက်ကွဲမှုဖြစ်လာရင်ဘယ်လိုပြင်ဆင်ရမလဲဆိုစကားလုံးလေးပါလာတယ်ကျော်ကိုမြင့်ဆွေကျွန်တော်တို့ပြည်ပနေပြီးတော့ဘာတွေပြင်ဆင်ထားဖို့လိုလဲပြင်ဆင်ထားဖို့အဓိကကတော့ကျွန်တော်အမြင်ပြောရရင်တော့ပြည်တွင်းကပို့ပြီးတော့ပြည်တွင်းကပြည်သူတွေကပို့ပြီးတော့အရေးကြီးပါလိမ့်မယ်ကျွန်တော်တို့ပြည်ပရောက်ရှင်တဲ့လူတွေကလည်းလိုအပ်သလိုတော့ပံ့ပိုးပူညီတာတော့လုပ်အောင်ပါပေါ့လေပြည်တွင်းအနေနဲ့ဘာလို့ပြင်ဆင်ထားမယ်ဆိုရင်ကျွန်တော် NL မှာရွှေကုန်တိုင်းကြီးညာဇာတန်းကြီးညာထားပြီးသားဖြစ်ပါတယ်နောက်တစ်ခုကဒေါအောင်ဆန်းစုကြည်ကိုပြည်သူတွေကရောတိုင်းသားပေါင်းစုံရောနိုင်ငံတကာခေါင်းဆောင်တွေရပါအသိမပြုထားတဲ့ခေါင်းဆောင်တွေဖြစ်ပါတယ်သူ့ရဲ့နောက်ဒေါအောင်ဆန်းစုကြည်နဲ့ NL ရဲ့ဆုံးဖြတ်ချက်တွေကိုရည်တည်ချက်တွေကိုပြည်သူတွေကထောက်ခံထားပြီးသားဖြစ်တဲ့အတွက်အဲ့ဒီရွှေကုန်တိုင်းကြီးညာဇာတန်းမှာပါရှိတဲ့အတိုင်းကျွန်တော်တို့ဘယ်လိုဆောင်ရွက်သွားရမလဲဆိုတာပြည်သူတွေကအခုအထူးဖြင့်ဆောင်ရွက်သွားဖို့လိုရင်းမေလို့ထင်ပါတယ်ကျွန်တော်ဘက်ကတော့ဟုတ်ပြီကျွန်တော်ပြောတာသူတို့ဆောင်ရွက်တဲ့နေရာမှာဟုတ်ပြီပြည်ထဲမှာလူတွေကရန်သူနဲ့เนาะရန်သူရဲ့နဲ့မျက်နှာချင်းဆိုင်ပြီးတော့ရန်သူရဲ့ရက်ဆက်စွာချိန်မုန်းခြင်းနဲ့မျက်နှာချင်းဆိုင်ပြီးတိုက်ပွဲဝင်နေရတယ်အဲ့တော့ကိုမြင့်စေပြောတယ်ပြည်သူတွေရဲ့ဒီပြည်တွင်းလှုပ်ရှားမှုကိုเนาะအထောက်အကူပြုဖို့ပေါ့เนาะအဲ့တည်းကောကိုကိုတို့အနေနဲ့ဘယ်လိုစဉ်းစားထားလဲကျွန်တော်မြင်တာလေ YouTube လူတန်းစားအားလုံးကဖိနှိပ်ခံနေရတယ်ကျွန်တော်တို့ပြည်သူမှမဟုတ်ဘူးတမ်ဘော်ထဲမှာလည်းဖိနှိပ်ခံနေရတယ်ကဲယနေ့ဆက်ကျွန်တော်မြင်တဲ့အမှုပညာလူတန်းစားဖိနှိပ်ခံလွတ်လပ်တဲ့လူတန်းစားဆိုတာမရှိဘူးအကောင်လုံးဖိနှိပ်ခံနေရတယ်အထဲမှာရှိတဲ့ပြည်သူအဓိကလောက်ရမှာကငါတို့အားလုံးကဖိနှိပ်ခံလူတန်းစားဖြစ်တယ်ငါတို့အလုံးပြည့်အတွက်ကိုငါတို့အားလုံးလုပ်မှရမယ်အမှတက်မော်ဒယ်မှာဆိုရင်တက်မော်ဒယ်လူတန်းစားကိုကျွန်တော်စီးရောရမယ်ဟုတ်လားတက်မော်ဒယ်မှာဒင်ပိုရှိရမယ်နော်စစ်တပ်ရင်သာအမိအန္တရာယ်ဟိုနာခံရမယ်ဖြစ်ဖြစ်ဒါပေမဲ့လူဘဝလူတယောက်တိုးတက်မှုရမှာသူတို့မှာဒင်ပိုစီပြောရရှိရမယ်အခုမမကြီးမှာဆက်ရလက်ရှိတည်မြဲတာတက်မော်ဒယ်မှာဒင်ပိုမရှိလို့အဲ့တော့ကျွန်တော်တို့ကလူတို့ကနေပြီးတော့တက်ဖို့တက်ပူပေါင်းပြီးတော့သူတို့ကိုချပြရအောင်သူတို့တက်တဲ့ဒီမိုစီရှိရမယ်အလားတူပဲအမှုပြညာတိုင်းပိုင်းသူတို့ရဲ့လွတ်လပ်ခွင့်မရှိဖိနှိပ်ခံရပဲကျွန်တော်တို့အလုပ်ဖိနှိပ်ခံရမှာသူတို့ကိုယ်တိုင်လွတ်လပ်နေတာလည်းဒါတဘာမှမချတဲ့ကိစ္စအဲ့တော့ကျွန်တော်အလုပ်ဖိနှိပ်ခံရတူတူစုပေါင်းလုပ်မယ့်ကိစ္စကတက်လာမယ့်အစိုးရကိုကျွန်တော်တည်ညစ်တဲ့လုပ်ဖို့အတွက်ကိုကျွန်တော်အလုပ်စုပေါင်းနိုင်တဲ့နီလန်းကိုဘုံလုံးငန်းစဉ်ကိုပြည်တွင်းမှာဟိုခုနပြောသလိုပါဒီ National Leader တွေဥဆောင်ပေါ့အောင်ပါကျွန်တော်တည်ညစ်တဲ့လုပ်ရမယ်လို့ကျွန်တော်မြင်တယ်နော်ဆောဆောကိုကိုဦးပြောတဲ့အချက်မှာစစ်တပ်တွေမှာဒီမိုကရေစီမရှိဘူးเนาะအဲ့ဒီမှာဒီဥကြည့်ပါလားဒီစစ်ဘုတ်ချုပ်ကြီးတွေရဲ့အသက်အန္တရာယ်ကိုကာကွယ်ပေးနေတယ်သူတို့မိသားစုနဲ့သူတို့ရဲ့ချမ်းသာကြွယ်ဝမှုတွေကိုအကာအကွယ်ပေးနေတဲ့ရဲဘော်လေးတွေကသူတို့ရဲ့ငွေစုငွေဖားတဲ့ငွေလေးတွေငွေကိုပြန်ထုတ်ဖို့မပေးတဲ့အတွက်မပေးရုံမကဘူးပြန်မပေးရုံမကဘူးငိမ့်ညစွာမဖြေရှင်းမဲနဲ့တခြားတပ်တွေနဲ့ထောက်ဝိုင်းထားတယ်ဒါသူတို့အသက်ကိုကာကွယ်နေတဲ့ရဲဘော်လေးတွေတော့မှသူတို့ကတမိုးမထားဘူးเนาะဆိုတော့ကိုရစားရောเนาะစက္ကန့်20နဲ့ဒီပြပနေပါပြင်ဆင်ထားမှာအထက်မှာပြည်တွင်းမှာအုံကြောင်းမှုတစ်ခုဖြစ်ခဲ့ရင်ဟုတ်ကဲ့ပြည်တွင်းမှာအုံကြောင်းမှုတစ်ခုဖြစ်မှာသေးကြပါတယ်ဘာကြောင့်မချိနောက်အဲ့ဒီခါမှာကျွန်တော်တို့ကလွန်ခဲ့တဲ့၄နှစ်လောက်တည်းကပြင်ဆင်ထားပြီးပါအခုနိုင်ငံတကာကိုကျွန်တော်အကုန်လုံးထိုးပေါက်ထားတယ်ထိုးပေါက်ထားပြီးအစစပြင်ဆင်ပြီးတော့သူတို့လွတ်တော်အတူအရောင်လွတ်တော်ကျွန်တော်တို့ကဒီမိုကရေစီကြတဲ့မြန်မာအမျိုးသားလွတ်တော်ကိုကျွန်တော်တို့တည်ဆောက်နေပါတယ်အဲ့ဒီမြန်မာအမျိုးသားလွတ်တော်နဲ့နိုင်ငံရေးကတိုက်ပွဲဝင်ပြီးတဲ့အခါမှာတစ်ဖက်တစ်လမ်းကလည်းနေဇာကောပြည်တွင်းကောအကျိဆက်ဆက်နဲ့သူတို့လိုအပ်ချက်တွေကိုကျွန်တော်တို့ကစောင့်ရပေးမှာဖြစ်ပါတယ်ကိုကျော်သက်ရေ2000တန်ခါရေတော်ဘုံတော့ကကျွန်တော်တို့ဘက်ကအစင်းသိမဖြစ်ခဲ့ဘူးဒီတစ်ခါကဘလို့ကျွန်တော်တို့ပြင်ထားရင်ကောင်းမလဲအာကျွန်တော်တို့အခုဆိုရင်3လပေါ့နော်ကျွန်တော်တို့မှအချိန်ရတယ်အခုကျွန်တော်တို့ကျွန်တော်သုံးကျင်တာကတော့ဒါကလွတ်လပ်စွာနော်လုပ်နေတဲ့နိုင်ငံရေးမဟုတ်ဒါတော်လှန်ရေးအချိန်ကာလပဲဆိုတော့ကျွန်တော်တော်လှန်ရေးဆိုတဲ့ဖြစ်အတွက်ကြောင့်ကျွန်တော်တို့ကဒီတော်လှန်ရေးကိုကောင်တဲ့ဆက်ဖို့နိုင်မှုအတွက်ရုပ်ဆိုတော့ကျွန်တော်ပြောခဲ့သလိုရုပ်ပိုင်းဆိုင်ရာထောက်ပံ့နိုင်မှုဟုတ်လားစိတ်ပိုင်းဆိုင်ရာကျွန်တော်တို့ထောက်ပံ့နိုင်မှုပြည်တွင်းကိုเนาะအဲ့ဒါတွေကိုကျွန်တော်တို့ဒီဘက်ကနေပြီးတော့အာငကိုတုံးကကျွန်တော်တို့ဥမာဆက်ဖန်နီပေါ့เนาะကျွန်တော်တို့ဒီနိုင်ငံမှာကျွန်တော်တို့လုပ်ခဲ့ဘူးတယ်ကျွန်တော်တို့ဒီမှာဖော်ဝင်းကြီးလာကံဆုံးဖြတ်ပြီးတော့တော်တော်လေးလုပ်ခဲ့ပါတယ်တော်အောင်မြင်ခဲ့တယ်ဒါမဲ့ဒီဟာကအချိန်တွေတစ်ခုကြောင့်ခဏကြာသွားတယ်ပေါ့เนาะကိုရံမုံကိုရှာမယ်ပေါ့เนาะနောက်တစ်ခုကပြီးတော့နေဆက်မှာရှိတယ်เนาะလူမျိုးစုအဲ့တော့ဒီဖွဲ့ဟိုနေနေနဲ့เนาะဖွဲ့စည်းရေးနဲ့လည်းကျွန်တော်တို့ကထိစားရမယ်เนาะသူတို့ကိုလည်းကျွန်တော်တို့ support ကျွန်တော်တို့ပေးနိုင်ရမယ်เนาะဘာကြောင့်လဲဆိုတော့သူတို့ကပို့ပြီးတော့အဓိကเนาะပြည်တွင်းကိုပြည်တွင်းနဲ့ထိစားနိုင်တဲ့เนาะတိုက်ရိုက်ထိနိုင်တဲ့လူတွေဖြစ်တယ်တကယ်၍ဒီမိုကရေစီရခဲ့ရင်လည်းလူမျိုးစုဆိုတာကျွန်တော်တို့ပြစ်ပယ်လို့ရတဲ့အရာမဟုတ်ဘူးเนาะဒီအတွက်ကြောင့်ဒီဆိုတော့ဒါကြောင့်မို့အခုကျွန်တော်လက်ရှိဆိုရင်လည်းကျွန်တော်ကအမျိုးသားကောင်စီပါပေါ့เนาะအမျိုးသားကောင်စီရဲ့အခုဒီမှာကိုယ်စလေတယောက်အနေနဲ့ပေါ့နော်ကျွန်တော်ဒီမှာတောင်ထမ်းဆောက်ပေးနေတာရှိတယ်ဆိုတော့ကျွန်တော်တို့တွေပြင်ဆင်မှုတွေကတော့လုပ်ထားပြီးသားလည်းရှိတယ်ဆက်ပြီးလဲကျွန်တော်တို့ဆက်ပြင်ဆင်သင့်တယ်ဆောက်ကျွန်တော်တို့ကျေးဇူးတင်ပါတယ်เนาะကျွန်တော်တို့ကကျွန်တော်တို့နိုင်ငံရဲ့အမျိုးဘာသာသားနာเนาะတည်တံ့ပြန်ပွားရေးနဲ့ဗမာနိုင်ငံတော်ကိုเนาะဒီငင်းချင်းကြမ်းကြမ်းနဲ့ဟိုကမ္ဘာခင်မီနိုင်ငံတစ်ခုကိုတည်ထောင်မှုအတွေ့เนาะကျွန်တော်တို့တွေပြည်ပမှာရောက်နေတဲ့တိုင်းချီပြည်ချီပုဂ္ဂိုလ်အားလုံးကလည်းစုပေါင်းဆောင်ရွက်သင့်တယ်เนาะတစ်ဖက်ကလည်းပြည်တွင်းပြည်ပဟန်ချက်ညီညီတိုက်ပွဲဝင်သင့်တယ်
ထို့အတူဒီမိုကရေစီမရရှိပဲအကြောက်တရားနဲ့เนาะဒီအကြောက်တရားကွန်ရက်ထက်ကနေမထွက်နိုင်တဲ့စစ်ပုံချုပ်ကြီးတွေနဲ့တတ်မတော်သားတွေကိုလည်းကျွန်တော်တို့ပြည်သူတွေနဲ့အတူပူးပေါင်းပြီးတော့တိုင်းပြည်တွေဆောင်ရွက်ပါလို့ကြောက်ကြရင်ဒီကုန်းချုပ်ပါတယ်အခုလာမယ့်ဩဂုတ်လ21ရက်စနေနေ့ကျရင်ဇေတဝန်ကျောင်းတိုင်မှာဝါဆိုသင်္ကန်းကတ်လှူပွဲကျင်းပဖို့ရှိပါတယ်ဒါကြောင့်မလို့ဝါဆိုသင်္ကန်းဆက်ကတ်လှူဒန်းလို့သူတွေအနေနဲ့သင်္ကန်းတစ်စုံဒေါ်လာ50နောက်တစ်ခါအေးကတိတစ်ထည်မှာဒေါ်လာ30နှုန်းနောက်သင်းပိုင်တစ်ထည်ကိုဒေါ်လာ20နှုန်းနဲ့လှူဒန်းနိုင်တဲ့အကြောင်းဇေတဝန်ကျောင်းတိုက်ကနှိုးဆော်ထားပါတယ်အဲ့ဒီအလှူနေ့မှာအလှူရှင်တွေစုပေါင်းပြီးတော့ဒီပင့်သံဃာတွေကိုနေစွန်းဆက်ကတ်မှာဖြစ်တာကြောင့်စွန်းဆက်ကတ်လှူဒန်းလို့သူတွေအနေနဲ့ဒီလာမယ့်ဩဂုတ်လ21ရက်စနေနေ့မနေ့10နာရီခွဲအရောက်ပေးပို့လှူဒန်းနိုင်တယ်လို့လဲဇေတဝန်ကျောင်းတိုက်ကနှိုးဆော်ထားပါတယ်ဗျာမြန်မာပြည်ရဲ့အနေထားရကျွန်တော်တို့ကအစိုးရရဲ့ဖိနိခံအလုပ်သမားတယောက်ဖြစ်ခဲ့ပြီပါတယ်ဆိုကုမ္ပဏီကလည်းဖိနိခံလုပ်သမားတယောက်ဖြစ်ခဲ့ပါဒီလိုရောက်လာတဲ့အခါကျတော့ကျွန်တော်တို့မှာလွတ်လပ်ခွင့်တွေအများကြီးရှိတယ်လုပ်သမားရဲ့အခွင့်အရေးအပြည့်အဝရှိတယ်ဟုတ်အများကြီးရတယ်မက်ဆေ့ချ်ကတော့အင်္ဂလိပ်လိုရှိတယ်ကိုကတခုသူတို့တွေကသိတဲ့တောင်းလာဗမာပြည်သားတွေလုံးမဟုတ်လေသူတို့ဘာလဲကိုပင်ပေါက်ကပေါ့လို့ပြောဆိုကုမ္ပဏီကြိုင်မှာပြန်ပြောမယ်ဆိုတော့ကွာသူ့ဘာသာစကားမတတ်တဲ့တော့ကွာအခက်ခဲရှိတော့ဗောနော်အာကျွန်တော်တို့ဟိုထိုင်းမှာလောက်တဲ့အချိန်မှာဆိုရင်တော့ဟိုဘယ်လိုပြောမလဲအလုပ်ရတာတော့ကောင်းတာဗောနော်တကယ်ကြီးနေနေတော့ဒါပေမဲ့သူတို့စကားကိုကနားမလည်ခင်တော့မပြောနားလည်လာခါကျကောင်းလာရဲ့ပြီးတော့ကိုအလုတ်သမားရဲ့ခွင့်ရေးဆိုတာဒီနိုင်ငံတော့မကောင်းဘူးဗောနော်အဘလို့လဲစိုင်းဝင်းကျော်နဲ့နာမမိုတင်ရဲ့တမီပါရှင်တမီစနေနေ့နိုဆူမျိုးစကူမှာတက်နေတယ်ခဏတက်တော့ပါရှင်သူမီကတော့အမျိုးဗမာပြည်သားလို့ပြောရမှာလေဟိုကဝန်တာတယ်ပါဆိုတော့ကိုမီပါလေဗမာဆိုတော့ကို represent လုပ်ပေးရတယ်ဗမာဆိုတော့အမေကတော့အရန်ကုန်ယူပါတယ်ဘာဖြစ်တော့အမေနဲ့ဖေဖေမဖြစ်တဲ့အဖေကပမာအမေကရှမ်းဆိုတော့မြန်မာလူမျိုးဖြစ်တဲ့အဲတော့တမီးကလည်းမြန်မာလူမျိုးဖြစ်တော့ပေါ့အဲတော့တမီးကအဲ့ဒါကြောင့်မလို့အရန်ကုန်ယူတယ်ဟုတ်ကောင်းလိုက်တာတော့ဆရာကပြောလိုက်တာသူစေးနှစ်မျိုးပေးလိုက်တယ်ဟုတ်ကဲ့တော့တမီးကအပူကြာစေးတန်းလည်းနော်ဒါကစေးဆိုင်မှာဝယ်တိုက်ရဟုတ်ကဲ့နောက်တစ်ခုက antibiotic လို့ခေါ်တဲ့ please wash your hands ဟုတ်ကဲ့ဒါကိုကြတော့စေးစာရေးပေးလိုက်တယ်အဲ့ဒါဘာသာပြန်တဲ့လူပါမလာတဲ့အခါကျတော့ဟုတ်ကဲ့အဲ့ဒီနေ့ကဘာသာပြန်တာကလေးတယောက်ဘာသာပြန်တယ်ပေါ့နော်သူကဆိုတော့အဲ့ကလေးကနားမလည်လိုက်တာတခုကဒီတန်နနောတမောအန်ဘီပရိုဖင်အပူချာစီဝယ်တိုက်ရမယ်ဆိုတော့မသိလိုက်ဘူးအဲ့တော့မလို့အဖဲနဲ့လူနာကလေးမှလည်းခံစားရတယ်လို့ဆရာဝန်တွေမှလည်းအလကားအလုပ်ရှုပ်တယ်မိဘလည်းအလကားဟိုတွေမှအလုပ်ပို့တယ်ပေါ့နော်9နာရီကြိုရမယ်လူနာနဲ့10နာရီကြိုရမယ်လူနာ3နာရီချားတယ်သူတို့မြောက်ဟုတ်ကဲ့တရားကိုတစ်ခေါက်ကြီးမကြိုတော့ဘူးတစ်ခါလေးကြိုသွားလိုက်တယ်ကြိုသွားလဲတော့ဘာဖြစ်လဲဆိုတော့12နာရီမှအပိုင်းမဲ့လောက်ထားတဲ့လူက9နာရီကရောက်နေအောင်ဆေးရုံရောက်တဲ့ခါကျတော့ဘာသာပြန်မဲ့လူကကျွန်တော်က15မိနစ်ကြိုရအောင်ရပြီနိုင်ဝက်ကြိုရအောင်ရပြီဆိုတော့17ခွဲလောက်မှအဲ့ဒီမှာရောက်တယ်17ခွဲလောက်ကျွန်တော်ရောက်သွားအောင်ဆိုတော့9နာရီတည်းပို့ထားတဲ့လူကဆရာဝန်နဲ့အကုန်လုံးလုတ်ပြီးဆရာဝန်လည်းအားရအားတို့လုတ်ပေးလိုက်တယ်ဆိုတော့ကျွန်တော်တချို့ကပြီးမိနေဘာသာပြန်လဲရောက်သွားသူ့ရဲ့ကိစ္စပြီးသွားပြီဆရာဝန်နဲ့အားလုံးပြီးသွားပြီဆိုတော့ကျွန်တော်တို့ရောက်သွားတဲ့အချိန်မှာအဲကျွန်တော်ပေပါဝတ်တွေပေါ့တုံနေဖြစ်ရတဲ့စာရွက်တွေပါကြီးကြလဲဆရာအဲစေကန်းလူတွေနဲ့ဆိုင်ထုတ်ဖို့ကိစ္စတွေပါတယ်လဲအခက်အခဲတွေရှိသွားတယ်။နောက်ဘာသာပြန်မှုဟာလဲတစ်ခေါက်ပြန်မရမလို့ဖြစ်နေတယ်။ဘာစေးလဲဘာဖြစ်တာလဲဆိုတော့ဆရာဝန်လဲနှစ်ခေါက်ပြန်မလုပ်နိုင်ဘူး။ဒါမျိုးလေးတွေရှိပါတယ်။ Golden Moon ရဲ့အဖတ်စဉ်ရုပ်မြင်တန်ကြားအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။ဒီအစီအစဉ်ကိုဗုဒ္ဓညတိုင်း9နာရီကနေ9နာရီခွဲအထိရုပ်မြင်တန်ကြားမှာကြည့်ရှုနိုင်ပါတယ်။ဒါအပြင် YouTube Internet ကလည်းအချိန်မြေကြည့်ရှုနိုင်တယ်လို့ DVD အခွင့်အရေးလည်းထုတ်ဝေပါတယ်။ရှိလာမဲ့အစီအစဉ်မျိုးအားပေးကြည့်ရှုဖို့လည်းဖိတ်ခေါ်ပါရခင်ဗျာ။ရှင်းလင်းချင်ကြပါစေ။